ဒီလူနာကိုဘလို့မှကုသလို့မရတော့ပဲနဲ့အသက်ဆုံးရှုံးတော့မယ်ထင်ပြီးတော့အခုလိုနာကြီးကိုကြိုလုံနေကြတယ်။မနင်းတို့အိမ်ထဲဝင်လာတော့ကမကောင်းဆိုးဝါးတကောင်ရဲ့အရေးကိုမြင်လိုက်တဲ့ဟာ။ကလေးဆန်တကောင်ခန္ဓာကိုယ်ကသွေးညင်နေလား။လူခန္ဓာကိုယ်ကသွေးညင်နေလားဆိုတော့သူမခွင့်ကားလိုက်ပြီ။ဒီမကောင်းဆိုးဝါးတွေဖြစ်တဲ့တရေတစီကိုမြင်ရတယ်ဆိုတော့ဘယ်လိုလုပ်ပြီးမြင်ရလဲ။ကောင်းဆိုးဝါးတကောင်ကလူတယောက်ရဲ့ခန္ဓာကိုယ်ထဲကသွင်းရင်တော့တောက်တုံးနေတာ။ဒါပါလေဝင်းရင်ပေါ်သွားပါတော့။ဟာမလောက်ရောက်သေးနဲ့လား။ဒီမိန်းကလေးကိုဒုက္ခရအောင်လို့ဝင်ရောက်ကူးကတ်နေတဲ့မကောင်းဆိုးဝါးနဲ့ပတ်သက်ဆက်နွယ်တဲ့သူမှန်ကြ။ငါရဲ့စီဝိုင်းနဲ့ကိုပိုင်ရဆိုင်ရာအမိတ်နဲ့ဝင်လာခဲ့တာ။အဲဒီကောင်မရဲ့သူ့ရောသူ့စားတဲ့မကောင်းပြီးဝိုင်းတော့။ရင်းတော့ရဲ့ပြည်သားလေးမတောက်တခောက်နဲ့ငါဆဲနေတာပါလေ။ကိုကြတီးတော့ဆရာအစားလေ